မင်္ဂလာပါခင်ဗျာဧပြီလ9ရက်နေ့ရေဒီယိုအန်ယူဂျီရဲ့အညာပိုင်းပြည်တွင်းသတင်းများကိုစတင်ကြေညာပေးပါတော့မယ်ကျွန်တော်ကလွတ်လပ်နေဦးပါဦးဆုံးအနေနဲ့တော်လိုင်းအင်အားစုပဋိပက္ခတွေဖြည့်ရှင်းဖို့ကြံကြာနေပါကအချို့အင်အားစုတွေကိုလက်လွတ်ဆုံးရှုံးရမှာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးချုပ်သတိပေးလိုက်တဲ့အကြောင်းနဲ့စတင်ပါမယ်ဧပြီလ6ရက်နေ့ကဂျာကာလာဒီတန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးအမှတ်စဉ်14မြင်းဆောင်2023တွင်ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကအခုလိုသတိပေးပြောကြားခဲ့ပါတယ်ဒီတော်လာရေးမှာလဲကျွန်တော်တို့စိုးမိုးထိမ့်ချုပ်ပြီးတာဝန်ယူဆောင်ရွက်နေတဲ့ဒေသတွေမှာဆိုရင်မြို့နယ်လိုက်အုပ်ချုပ်ရေးကိုတာဝန်ယူနေကြတဲ့ပုဂ္ဂိုလ်တွေနဲ့ကာကွယ်ရေးကိုတာဝန်ယူနေကြတဲ့ပုဂ္ဂိုလ်တွေကြားဖြစ်ပေါ်လာတဲ့ပဋိပက္ခတွေဟာတော်လာရေးအရှိန်ဟုန်မြင့်အောင်ကြိုးပမ်းနေကြတဲ့အခုလိုကာလမှာပုံမကြဲကြဲပြန့်ပြန့်ပေါ်ပေါက်လာတာဖြစ်တာကြောင့်ပြဿနာတစ်ခုချင်းစီလိုက်အချိန်မီစူးစီးဖြေရှင်းကြဖို့လိုမှာဖြစ်ပါတယ်ဖြည့်ရှင်းဖို့ကြံကြာနေမယ်ဆိုရင်တော့အကျိုးဆက်အနေနဲ့အချို့အင်အားစုတွေကိုကျွန်တော်တို့လက်လွတ်ဆုံးရှုံးရမှာဖြစ်တယ်ဆိုတာကိုအစိုးရအဖွဲ့တာဝန်ရှိသူတွေသတိပြုစေလိုပါတယ်လို့ဆိုပါတယ်။လက်ရှိမှာအမျိုးသားညွှန်ရေးအစိုးရအဖွဲ့ဟာတော်လိုင်းအင်အားစုများနဲ့ဆက်တိုက်တွေ့ဆုံမှုတို့ပြုလုပ်နေပြီးအောက်ခြေတိုင်ကြားစာများကိုလည်းလက်ခံဖြည့်ရှင်းလျက်ရှိနေတယ်လို့သိရှိရပါတယ်ခင်ဗျာ။ဆက်လက်ပြီးစစ်ကောင်စီဟာဒီမိုကရေစီရင်ကျေးမှုကိုနားမလည်ပဲလက်နက်ကင်အကြောက်တရားနဲ့ပဲအုပ်ချုပ်ဖို့နားလေတယ်လို့ဒေါက်တာစောဝေဆိုးပြောကြားလိုက်တဲ့သတင်းကိုတင်ပြပေးပါဦးမယ်။စစ်ကောင်စီရဲ့အုပ်ချုပ်ပုံနဲ့ပတ်သက်ပြီးဧပြီလအတွင်းတွေ့ဆုံမေးမြန်းခန်းတစ်ခုမှာပြည်ထောင်စုဝန်ကြီးဒေါက်တာစောဝေဆိုးကအခုလိုပြောကြားခဲ့ပါတယ်။စစ်ကောင်စီကဒီမိုကရေစီရင်ကျေးမှုကိုတကယ်နားမလည်ဘူးလို့ပဲမြင်ပါတယ်။လက်နက်ကင်ပြီးအကြောက်တရားနဲ့ပဲပြည်သူကိုအုပ်ချုပ်ဖို့နဲ့အာဏာတည်မြဲရေးကိုပဲနားလေတဲ့သူတွေလို့မြင်တယ်အရှင်းဆုံးပြောရရင်ကျောင်းသားကျောင်းသူတွေပြည်သူတွေကိုနားမျက်စိတွေကိုပိတ်ထားဖို့ရည်ရွယ်တာဖြစ်တယ်။ဒီလိုနီးပညာခေတ်နဲ့လုံးဝကိုဆန့်ကျင်နေတယ်။ပညာရေးလွတ်လပ်ခွင့်နဲ့လုံးဝဆန့်ကျင်နေတယ်လို့ဝန်ကြီးကဆိုပါတယ်။အကြမ်းဖက်စစ်အုပ်စုဟာလူပေါင်း 3,000 ကျော်ကိုတပ်ဖြတ်ခဲ့ပြီးလူပေါင်း 1,000 ကျော်ကိုဖမ်းဆီးချုပ်နှောင်ထားပြီလည်းဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံသား23ဦးဖမ်းဆီးခံရတဲ့တည်င်းနဲ့ပတ်သက်ပြီးဧပြီလ9ရက်နေ့မှာချင်းအမျိုးသားအတိုင်းပင်ခံကောင်စီတဘာပတိအဖွဲ့ဝင်ဆလိုင်းအိုက်ဇက်ခင်ကအခုလိုပြောကြားထားပါတယ်။ဧပြီလ6ရက်နေ့ညနေပိုင်းကအိန္ဒိယနိုင်ငံမဏိပူပြည်နယ်ကျူရာချန်ပူတွင်မြန်မာနိုင်ငံသား23ဦးဖမ်းဆီးခံရတယ်လို့ဆိုပါတယ်။ဖမ်းဆီးထိန်းသိမ်းခံရသူများမှာရက်ကန်းတဲ့မိသားစုများဖြစ်တယ်လို့ဆိုပါတယ်။ဖမ်းဆီးခံရသူများထဲမှာကလေး9ဦး၊မ2ဦး၊ကြား9ဦး၊လူကြီး16ဦး၊မ10ဦး၊ကြား6ဦးတို့ဖြစ်တယ်လို့သိရပါတယ်ခင်ဗျာ။အမေရိကန်မှာကျင်းပမဲ့ထပ်ပို့တော်လန်တကြံနဲ့ရန်ပုံငွေဈေးရောင်းပွဲတော်မှာမြန်မာပြည်ကယူဆောင်လာတဲ့ဒေါ်အောင်ဆန်းစုကြည်ပုံတူပကြီကားချက်ကိုလီလန်တင်ရောင်းချမယ်လို့သိရပါဗျ။ထိုပွဲနဲ့ပတ်သက်ပြီးပွဲစီစဉ်သူ NYCBC ရဲ့အမှုဆောင်ဦးနေတင်မြင့်ကရေဒီယိုအန်ယူဂျီကိုအခုလိုပြောပြထားပါဗျ။ကျွန်တော်တို့ရဲ့ New York City Burmese Community ကချီးမှုချင်ပါတဲ့ဧပြီလ29ရက်နေ့မှာပေါ့လေတော်လန်တော့တကြံပွဲတော်နဲ့ရံမမွေဈေးရောင်းပွဲတော်ရှိပါတယ်အစီအစဉ်လေးခုအနေနဲ့ကျွန်တော်တို့တင်ဆက်ဖို့ရှိပါတယ်တော်လန်တော့တကြံဖြစ်တဲ့အတွက်တကြံအငွေးအသက်လေးအရေးလေးရှိအောင်ကလေးသူငယ်တွေကတကြံအကနဲ့ကျွန်တော်တို့ဖြည့်ပျော်ပါမယ်အစီအစဉ်နှစ်ကတော့ကျွန်တော်တို့ We Must Win Ticket ကို Condition ရွေးချယ်ပြီးတော့ပိတ်သက်တွေရှိမှကျွန်တော်တို့မဲပေါက်မှာဖြစ်ပါတယ်တတိယအစီအစဉ်နေတော့ကျွန်တော်တို့မြန်မာပြည်ကရင်ကျွန်တော်တို့ကတည်ယူလာတဲ့ဒေါံဆန်းစုကြည်ပကြီကားချက်ပေါ့လေ16လက်မှ20လက်မှရှိတဲ့ရေးဆေးပကြီကားချက်ကိုလီလန်တင်ပြီးကျွန်တော်တို့ရောင်းချမှာဖြစ်ပါတယ်ရရှိတဲ့အမြတ်ငွေအားလုံးကိုလည်းကျွန်တော်တို့အမိမြန်မာပြည်မှာရှိတဲ့တော်လန်သောအင်အားစုတွေကိုအကောလို့လှူဒါန်းမှာဖြစ်ပါတယ်နံပါတ်4ချက်ကတော့အထူးစစ်စင်နေတဲ့ကျွန်တော်တို့ပေါ့လေကဗျာဆရာကြီးမောင်စွမ်းရေပြီးတော့တော်လန်သောကဗျာဒီရွတ်ဆိုတဲ့ကဗျာဆရာကိုအောင်ဝေးကဗျာဆရာကိုစောဝေတို့ရဲ့နယူးယောက်ကိုကျွန်တော်တို့ဒုက္ခကရောက်ရှိပြီးတော့ကျွန်တော်တို့ပွဲမှာပေါ့သူတို့ရဲ့တော်လန်သောကဗျာဒီကိုရွတ်ဆိုမှာဖြစ်ပါတယ်အာဧပြီလ29ရက်နေ့စနေနေ့ကျွန်တော်မနေ့7နာရီကနေနေ့ခင်း3နာရီအထိကျွန်တော်တို့ရောင်းချမှာဖြစ်ပါတယ်ထပ်ပို့တော်လန်တင်းကြံရံမုံငွေဈေးရောင်းပွဲတော်မှာအစားအစာ36မျိုးကျော်ပါဝင်မှာဖြစ်ပြီးတော့ပွဲတော်အခမ်းအနားတွင်ရရှိလာသောငွေကြေးများကိုနှွေဦးတော်လန်ရေးအတွက်ပြန်လည်စီစဉ်သွားမှာလည်းဖြစ်ပါတယ်ခင်ဗျာအခြေခံပညာရေးဝန်ထမ်းများအထွေထွေသပိတ်ကော်မတီ BEGSC ကဦးဆောင်၍ပညာရေးစီဒီအမ်များရဲ့တော်လန်တင်းကြံသပိတ်လှုပ်ရှားမှုကိုဧပြီလ5ရက်နေ့မှဧပြီလ12ရက်နေ့ထိလှုပ်ရှားဆောင်ရွက်သွားမယ်လို့သိရပါတယ်တကြံပွဲကိုခုတုံးလှုပ်၍အကျံဖက်စေအုပ်စုက၎င်းတို့ရဲ့ရန်တရာအောင်မြင်၍ညီမို့ပြပြအောင်မြင်နေသည်။ပျော်ပွဲရှင်ပွဲများပြုလုပ်ရန်ကြိုးပမ်းလျက်ရှိပါသည်။ယခုအချိန်တွင်
တော်လန်စစ်တွင်စစ်ကောင်စီ၏ရုပ်မာရက်ဆက်မှုများကြောင့်မြေကြီးပင်လယ်ဝင်နေခြင်းဖြစ်တော်လဲမြို့ပြလူတုကပျော်ရွှင်စီကားနေသောကြောင့်ဆဲအုပ်စုမှာကြိုးပမ်းလျက်ရှိပါတယ်ထို့ကြောင့်ဆဲအုပ်စုဤအပျော်သင်္ကြန်ကိုမပူပေါင်းကြဘဲတော်လန်သင်္ကြန်ကသာဆင်နွှဲကြရန်တိုက်တွန်းအပ်ပါတယ်လို့အခြေခံပညာရေးဝန်ထမ်းများအထွေထွေသဘက်ကော်မတီ BEGSCPOPIA တော်လန်သင်းကြံမြည်သူမြေပုံပါဝင်ရမည်ကိုဟောပြောဆွေးနွေးခြင်းများနဲ့ဇူးမ်စထရိုက်များပြုလုပ်ကြမှာဖြစ်ပါတယ်။မြေပြင်တပိတ်တွင်လဲဆိုလိုဂရမ်နှစ်ခုဖြင့်မြေပြင်တပိတ်စစ်ကြောင်းများမြေပြင်ပြည်သူပညာရေးကြောင်းများတွင်တော်လန်သင်းကြံဆင်နွှဲကြရန်ဟောပြောမှုများမြေပြင်ကြောင်းကကြောင်းသားကြောင်းသူများတွေ့တော်လန်သင်းကြံစီစဉ်များမြေပြင်ကြောင်းမှကြောင်းသားကြောင်းသူများတွေ့တော်လန်သင်းကြံစတုဒိတာစီစဉ်များပြုလုပ်
BGF နဲ့စစ်ကောင်စီတပ်များမှာ85ရောက်ထိစံချိန်တင်တိုက်ဆုံးခဲ့ပြီးလက်နက်မျိုးစုံ85လက်ကျော်ထိအာပတယသိမ်းဆည်းရမိခဲ့တဲ့သတင်းကောင်းကိုတင်ပြပါဦးမယ်ခင်ဗျာ။ဧပြီလ6ရက်နေ့မှာဆိုပါစစ်ရေးသတင်းကို Lion Battalion ပြူဟာစစ်ကြောင်းကအခုလိုအတည်ပြုပြောဆိုခဲ့ပါတယ်။ဧပြီလ5ရက်နေ့မနေ့9:30မိနစ်ချိန်မှစလို့ရွှေကောက်ကိုဒေသရှိဒုစရိုက်လုပ်ငန်းများမာဖီးယားဂိုင်းများနဲ့မူရစေဝါလုပ်ငန်းများအားလုပ်ကင်လျက်ရှိသောအကြမ်းဖက်စစ်တပ်လက်အောက်ခံ BGF ထိန်းချုပ်ထားသောရွှေကောက်ကိုဒေသထီဝါပလော်ထီကော်ထော်ကြီးရွာများတွင်တပ်ဆွဲနေရာယူထားသည့်အကြမ်းဖက်စစ်ကောင်စီစစ်တပ် BGF တပ်များအားဗိုလ်အဲစေဝါဦးဆောင်သော Lion Battalion ပြူဟာစစ်ကြောင်းနှင့်တော်လန်ရေးပူးပေါင်းတပ်များမှပြူဟာမြောက်ဝင်ရောက်စီးနှင်းတိုက်ခိုက်ပြီးအကြမ်းဖက်စစ်တပ်နှင့် BGF တပ်များ၏စခန်းကုန်းများအားသိမ်းပိုက်ရရှိခဲ့တယ်လို့ဆိုပါတယ်အဆိုပါတိုက်ပွဲအတွင်းမှာရန်သူဘက်မှလက်တလောသိရှိရမှုစစ်ကောင်စီတပ်နဲ့ BGF တပ်များမှတေဆုံးမှု85ယောက်ကျော်ဒဏ်ရာရရှိမှု60ကျော်နဲ့ထိခိုက်ကြဆုံးမှုများစွာနဲ့၎င်းတို့စခန်းကုန်း5ကုန်းအားသိမ်းပိုက်ရရှိနိုင်ခဲ့တာဖြစ်ပြီးဆက်လက်ထိုးဖောက်တိုက်ခိုက်လျက်ရှိတယ်လို့ဆိုပါတယ်စစ်ကောင်စီတပ်နဲ့ BGF များထံမှလက်နက်မျိုးစုံ85လက်ကျော်ကိုလည်းသိမ်းဆည်းရမိခဲ့ကြောင်းသိရှိရပါတယ်ခင်ဗျာမြဝတီကော့ရိတ်အာရှလမ်းမကြီးကိုဖြတ်တန်းသွားလာခြင်းမဖြစ်ဘူးစစ်ကြောင်းများကသတိပေးထုတ်ပြန်ထားတဲ့အကြောင်းကိုတင်ပြပါဦးမယ်။ဧပြီလ9ရက်နေ့မှာမြဝတီကော့ကရိတ်အာရှလမ်းမကြီးကိုဖြတ်တန်းသွားလာခြင်းလမ်းပိုင်းသတိပေးချက်ကိုကြားပြူစစ်ကြောင်းကထုတ်ပြန်ခဲ့တာဖြစ်ပါတယ်။မတ်လ25ရက်နေ့မှာစလို့ကော့ကရိတ်မြို့နယ်နဲ့မြဝတီမြို့နယ်အာရှလမ်းမကြီးတစ်လျှောက်တိုက်ပွဲများဖြစ်ပွားလျက်ရှိပါတယ်။အကြမ်းဖက်စစ်ကောင်စီသည်အဆိုပါတိုက်ပွဲများတွင်များစွာအထိနာလျက်ရှိသည့်အတွက်မြဝတီကော့ကရိတ်အာရှလမ်းမကြီးမှတဆင့်အရသာပြည်သူများ၏ကားများကိုအသုံးပြုပြီးလူအင်အားလက်နက်ခဲယမ်းနှင့်စားနပ်ရိက္ခာများပို့ဆောင်လျက်ရှိကြောင်းသိရှိရပါတယ်လို့ဆိုထားပါတယ်ထို့ကြောင့်အရသာပြည်သူလူထုအနေဖြင့်မြဝတီကော့ကရိတ်အာရှလမ်းမကြီးကိုဧပြီလ9ရက်နေ့မှဧပြီလ21ရက်နေ့ထိဖျက်ဆီးသွားလာခြင်းများလုံးဝမပြုတ်လောက်ကြရန်မြေပြင်ပူးပေါင်းစစ်ကြောင်းများ၏အစည်းအဝေးဆုံးဖြတ်ချက်အရဤအမိန့်ကိုပူးတွဲထုတ်ပြန်လိုက်တယ်လို့သတင်းမှရေးသားဖော်ပြထားပါတယ်ခင်ဗျာတူမီတီအပတ်စဉ်17မှာရရှိတဲ့ရန်ပုံငွေရူပီ68500တိတိကို CDF ထန်တလန်ထန်တို့ပေးပို့လိုက်တယ်လို့ဧပြီလ9ရက်နေ့မှာအသိပေးပြောဆိုခဲ့ပါတယ် CDF ထန်တလန်ထန်ထောက်ပို့ငွေပေးပို့ပြီးပါပြီတူမီတီအပတ်စဉ်17မှာရရှိတဲ့ရန်ပုံငွေရူပီ68500တိတိကို CDF ထန်တလန်ထန်တို့ပေးပို့လိုက်ပါပြီဆက်လက်ပြီးအမှတ်စဉ်17မှာရရှိတဲ့ရန်ပုံငွေများကို CDF ကံပက်လက်ထန်ဘန်ဒန်ငွေအင်အားဖြည့်သွားမှာဖြစ်တဲ့အတွက်ဝယ်ယူအားပေးကြပါအောင်လို့ဆိုထားပါတယ်တူမီတီကနေရရှိတဲ့ဘန်ဒန်ငွေအားလုံးဟာချင်းတော်လိုင်းအင်အားစုအသီးသီးထံတိုက်ရိုက်စီးဆင်းနေတာဖြစ်ပါတယ်တီထိုးမယ်ဆိုရင်တော့တူမီတီမက်ဆန်ဂျာကနေဆက်သွယ်မေးမြန်းနိုင်မှာဖြစ်ပါတယ်တော်တာရှင်များခင်ဗျာယခုတင်ပြပေးခဲ့တဲ့သတင်းတွေကိုရေဒီယိုအန်ယူဂျီသတင်းတော်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ